မင်းငါကိုပတ်စံအတွက်တိဆောက်ခဲ့ပြီးငါကြောင့်ဖြစ်တဲ့ထိခိုက်မှုတွေကိုလေလူရှုခဲ့တယ်အခုတော့မင်းရှူလိုက်တဲ့အသက်ရှူတန်တိုင်းမှာငါရဲ့အစိတ်တွေပါနေပြီမင်းကတတိပေးချက်တိုင်းကိုလေလူရှုပြီးဒါဟာပုံမှန်ဘဝပဲလို့ပြောခဲ့တယ်ဒီနေ့မှမင်းကကွယ်ဖို့ညှင်းဆန်ခဲ့တဲ့အရာတွေကိုငါဖျက်ဆီးပြစ်မယ်မင်းကငါ့ကိုခုတ်လဲပြီးဘာမှမဖြစ်သလိုထွက်သွားခဲ့ပေမဲ့အခုတော့မင်းကြောင့်ဒီမြေကြီးကအားနေသွားပြီဘာမှလုပ်လို့မရတော့ဘူးမင်းကငါစီကအရာအလုံးကိုယူသွားပြီးဘာမှပြန်မပေးခဲ့ဘူးအခုတော့မင်းကြောင့်ဒီနေရာမှာဘာမှမပေါက်တော့ဘူးမင်းငါကိုတေးသေးချာချာပိတ်ဖို့ဂယုမဆိုင်ခဲ့လို့ငါယိုစိတ်နေရတာဖြုံးတိခဲ့တဲ့ရေစက်တိုင်းဟာမင်းရဲ့ဆုံးဖြတ်ချက်တွေပဲမင်းကအရာအလုံးကိုငါတည်းပြစ်ထည့်ပြီးကဘာကြီးရှင်တတ်မယ်လို့မျှော်လင့်နေတာလားငါကမင်းရဲ့အဖြေမဟုတ်ဘူးငါကမင်းရဲ့အမားပဲမင်းကငါ့ကို9မိနစ်စာလောက်ပဲသုံးပြီးပြစ်ပစ်လိုက်တယ်ငါကတော့မင်းရဲ့တက်တန်းထက်ပိုကြအောင်ဒီနေရာမှာထောင်ရရှိနေရတော့မှအခုတိဆောက်ခဲ့ပြီးအစိတ်ခတ်ခဲ့တယ်ဒါကိုတိုးတက်မှုလို့ခေါ်ပြီးဒီချိန်ပဲအသုံးပြုပြီးဆွပြစ်ခဲ့ပြန်တယ်အခုငါကမင်းထပ်ပို့ပြီးဒီနေရာမှာကြာရှည်စွာရှိနေရတော့မယ်